ဘိုက်စာနဲ့မနေ့စာနဲ့ဘာမှမမြင်တာဘူးဒီဘွားကြီးကပြီးတော့စုပ်ကြီးရောက်တိုင်းနေဆိုပြီးလာလာပြောနေတယ်ကျွန်မမိုက်ရောလာကြည့်လိုက်ကြည့်တယ်ခမရကြောက်ပြောတာခမရမဲ့နေပြီလားဟမ်ကြောက်စကားကိုနားတော်ပြီးအေးစစင်းနေလို့ပြန်ပါတယ်ကြောက်ရဲ့စုပ်တွေပါရေမြောက်ကနေဟာတာဘာဝါနေကဲဝါဟမ်ချစ်ချစ်ချစ်ပြန်ပါတယ် အင်းသေးချင်းညာဖြစ်မှာဖြစ်စင်တာလေဟောငေါ်တတ်လိုက်ရလို့ဟာငေါ်လိုက်ရလို့ညာဘုရားစီမရပါစားကြဒီမှာသားလေဘွတ်တာပဲစားလာကိုကိုဟင်ကဒါကုန်မလားဟိဟာ၆ကံရ ့ခေါ်ရပါရှိတယ်ယူခိုင်းလားဟုတ်ပြောရစမိုင်းရအမဟဲ့ဒါပဲလားလောက်စားပါဗျာဒီမှာရှောက်ကန်နေပြီဘာမှလည်းစားစရာမရှိဘူးဟုတ်ပြီလားဆိုအဖွားရလည်းမလာတော့အလုပ်တစ်ခုလုပ်ရမ်းကြတာပဲဟွဝါဝါကြည်စမ်းပါပဲဟုတ်တော်လုံးလေကိုကြီးတို့ကမဲဟုတ်တယ်မလို့စားမှာနော်မြင်လားစားလိုက်တာနာဝတားကြလိမ့်ဟင်းလေးတွေကတော့ဆိုင်းစရာလေးတွေပါပဲ ဒါလေးယူတော့ဒါပေမဲ့ဒီမိမငါပါရိုက်ထားတာငါမချစ်နဲ့ဘူးအမိမငါလက်ဆင်ပေးမရစားကြည့်ပါခွန်းဒီဘွားရတော့ဒါလေးစောင့်ကြည့်ပါဦး။ဒါလေးစောင့်အစီအပြေပါပါနော်။ဟာ ငါတူးလာဘလို့လဲချက်ထားမှလည်းမသိဘူးစိတ်ဖြစ်တယ်ဟာကွာတာတာဒီတော့တော့ပါကိုကိုခွင့်ကြည့်မယ်ကွာနော်နည်းနည်းလေးတောင်းလိုက်အဲ့ဒါလေးဆိုဆေးပြပါပါဟမ်ဟမ်ဘောချောနေရကိုကိုရဲ့ဘလို့လဲချက်ထားမှမသိစိတ်ဖြစ်တယ်ခင်ဗျာဘလို့ချက်ထားရလဲကွာဒီမှာကျောင်းကျောက်ကလေးဆက်နေတော့ရေခတ်ခတ်နေဘာလုပ်နေရတော့ညက်ခတ်ပဲခင်ဗျာဆောက်လို့ခိုင်းစဖို့မသိဘူးကွာကိုကလေးဆက်သွားရင်လား ဆက်တယ်ကိုမြင်းကြည့်အောင်ဘလို့ရှက်ထားမှမသိပါဘူးကွာကိုကိုမြင်းကြည့်ပါအာဟုတ်တာဒါတော်တော်ဆက်လာတယ်ဟွဒါလည်းငန်းပြန်ရောဒီ voice တော့မကြောက်ဘူးကွာဟာဘောချိုလို့စီမွားစားမှာဘလို့ရှက်တာလည်းမသိဘူးလာကူအခွာရဲ့ဆိုတော့တတ်တော့ကြံတာအဲ့ဒါပြီးပါဘွာသူလာကိုဒီကိစ္စကိုရှင်းလာနော် ရဆက်နေလေးဟာလေးလာပတ်ကြရလေရေးလေးရွာဟာရေးရမှာတောက်ဒီထဲကခက်ခိုင်းလာပြီးတော့ဒီမှာဆက်နေပါအမခမရစုပြောတာလေပြောချင်းစရာပဲဒီမချင်းခမရချက်တာတွေကဒီမှာစတဲ့အစငန်းနေဟာငန်းပေါ့တယ်ဟာပေါ့နေဘလို့တွေချက်တာလေခမရအတက်ကပြေတေကန်နီးနေပြီနော်ဟင်းတော့အောင်မချက်တတ်ဘူးခမရလောက်ပုံနဲ့ချစ်စမ်း ောက်ခလေးလေးကြည့်ဒီမှာအစားတွေပြက်နေတွေ့လားအောင်မကြတော့ဘွာမောင်ရဲ့အဲ့လုံကြရဲမမချက်ပြုတ်ကြွေးတာမအမြဲစားလာတာလေမမလဲရဝယ်စားခြင်းလို့မအမြဲစားတော့တစ်ခါမှတွေ့မစားခဲ့ဘူးလေမောင်ရဲ့အဲ့တော့ဟာကိုကကဂရင်းပြက်နေလို့ကောင်းမဆုံးမမသိဘူးရှင်ချက်တာစားနေနေမှာပေါ့ကိုလေးတနာပါတယ်အကြည့်နာလဲဘွားကြီး တက်စီရချိန်ချက်လိုက်ပြန်စားကြည့်ရုံဖွေးကျွင်းရင်တော့စားမှာမဟုတ်ခမရတာကျုပ်တော့တက်တက်လောက်တာမလားဟမ်ခမရပြကောင်းအမလေးရှင်နဲ့ဆင်းသွားလိုက်တော့လေဘာလို့ဒီမှာတွေ့ကနေရလဲခမရကြောက်တော့စိတ်ပြက်နေပြီနော်သွားလိုက်တော့ဗျာဒီဟေးလိုက်ရမောင်ရဲ့ဒီဟေးလိုက်တာမမကြောင့်မမတိပါရဲမမလေးအာသမီမိရနိုင်မယ်သိလို့ ။မောင်စိတ်ချမ်းသာအောင်လို့အမြဲတမ်းလှလှပွားလေးနေတယ်။မောင်မြန်လာရင်စိတ်ချမ်းသာအောင်အိမ်ကိုလည်းတက်တက်ရှိရှိလေးထားတယ်။မောင်ကြိုက်တဲ့အရာကြီးလည်းအကုန်လုံးချက်ပြုတ်ပြေးတယ်။မမဘကအဲ့ဒီကောင်ဝိဒရာမကြည့်တခါမှမရှိခဲ့ဘူးမောင်ရဲ့။မမကြောင့်မောင်တို့အစီမပြေဘူးမပြောရွှေ့အောင်ဆိုရင်လည်း မမမပဲတင်းရနေလို့တွေ့ပေးပါပဲမောင်ရဲ့မမပဲထွက်သွားပါပဲအာတတော်ကအမြက်ကသွားတာစိတ်ပြက်တယ်အိုင်တင်နေတာလောက်ပြတယ်ရုပ်ရှင်ရိုက်နေမှာမဟုတ်တော့ တခုခုတော့လွဲနေတယ်လို့ပဲနေစမ်းမအောင်တကယ်ဆိုဒီကငါပိုင်နေအိမ်မဲငါဘာကိစ္စနဲ့အိမ်မောဆင်းရမှာလဲတကယ်ဆင်းရမှာသူတို့နှစ်ယောက်ပဲဟုတ်တယ်ဒီကိစ္စကသူတို့နှစ်ယောက်နဲ့တိတိကျကျရှင်းမှာဖြစ် ဘာလို့လာလဲခေါ်လေခေါ်အိတ်ကိုယူတော့လေအိတ်ကိုယူတော့မှာငါမဟုတ်ဘူးမင်းတို့ညောင်ပဲအိတ်ဆွဲထွက်သွားဘာလို့ပြောနေရလဲခေါ်အိတ်အိတ်မဆင်းအောင်ဆိုလို့ယူသွားပြီချင်းလေကြည့်ရကိုကိုရဲကိုကိုလောက်ပါအောင်ခေါ်ရလေအိတ်မဆင်းအောင်ဆိုလို့ယူသွားပြီချင်းလေကြည့်ရမကြည့်လားဟာ။ဘယ်မှာစိတ်လို့လား။ဟာဘာလို့အကျောင်းအဲ့ကဒီတိုင်းခါလား။တော်တယ်ဖတ်သွားတော့တယ်လေ။ဖတ်သွားမှလား။ ငါလာမင်းတို့နဲ့ရောလားဆိုတော့မင်းကောင်းနေမှာကြက်ကြက်စင်းလားမင်းစားတတ်တယ်မလားဒီဒီအိမ်ကဘသူ့အိမ်လဲဘသူ့နာမည်နဲ့အမိပေါက်လဲဟမ်ဒီအိမ်ကြီးမှာငါနာမည်နဲ့အမိပေါက်လားတာငါအိမ်လေမင်းတို့ရောက်စင်းသွားတယ်ဘလို့အိမ်ကြီးမှာပေါက်ပေါက်ကွာနော်ခမရချောက်လို့ငယ်ငယ်ဆော့ဆော့လေးကိုခမရရောက်ပိုင်ဆိုင်ယူလာတာလေအဲ့တော့ဒီအိမ်ကိုခမရချောက်ကိုပိတ်ထားရမှာပဲဟုတ်တယ်မလားခမရနားလိုက်မှာစိတ်ညာခမရမာချောက်လို့မြောက်ပိုင်ရဲ့ဖြစ်ပါ යි ကွာ နေတော့နှစ်ယောက်ဆင်းပါလားမဆင်းဘူးလားအေးတောင်းတော့မမမဆင်းငါသက်ဆိုင်ရအောင်ဖုံးဆက်လိုက်မှာနော်သက်ဆိုင်ရရောက်လာတော့မှနင်တို့လေခွေးလုံးဝက်လုံးမှဂျင်းလေးရောက်သွားမယ်ဂျင်းလေးကိုလည်းသွားကြည့်လို့လားဘောသူပြောရတယ်တကယ်ပဲလားအဆဆုံးတော့ဘာသွားနေရမလဲကိုကိုရဲ့လမ်းပေါ်မှာသွားနေတဲ့ကောင်ပါလေခမတော်တော့ဗျာခမတော်ရှောက်မာတယ်ဒီမှာလေလောက်ထားဦးပေါ့နော်ဟုတ်ကဲ့ဆုကိုကြည့်ချက်တော်တယ်ကိုထားပြီးမှာ ောင်းပေါ့နင်တို့နဲ့တန်တဲ့နေရာနင်သွားနော်ငါ့ကိုတသက်လုံးသုံးခေါမို့မို့လောက်ကျွေးနဲ့မိမောင်စုံတန်ပြီးတော့မင်းမသေးသေးလေးနဲ့ပြောချင်းတယ်ပေါ့နင်တန်တယ်လဲဟုတ်ပဲနင်သွားနင်တန်တဲ့နေရာကိုနင်လေး